도 그랬으면 다시 요즘이 바람이 막 우상을 캥캥 매니 나가구나 맞으면 별의 대박 한 잠시 시간에 캐나리아로 야이시 행복 하루 마루가 루공산 루인에 저도 하루 양이 요즘이 시간 양포 들어와네 요즘이 예 캥캥 나구나 디냐이 마오 비로 룡한군 이사리 마와 ကောင်းမွန်တဲ့အထောက်ပံ့နေရှိဖို့လို့လို့လာပါတော့အဲကျွန်တော်ကအစပြောတဲ့ဟာကိုပြန်ရောက်သွားရဲဆိုလို့ရှိရင်အမျိုးသမီးတွေကလမ်းတစ်ဝက်မှာနေမှာပေါ့နော်ဟိုရက်လိုက်ရတာမျိုးကြကြံခဲ့ရတာမျိုးဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီလုံးလောက်ရတဲ့လုံတမားတွေပေါ့နော်အထူးသဖြင့်ဒီပုဂ္ဂလိကဝန်ထမ်းတွေမှာဆိုလို့ရှိရင်ကျွန်တော်တို့အမျိုးသမီးနဲ့ပတ်သက်တဲ့ခံစားခွင့်ရတိကျခံ
ဒီကနေ့ကျွန်တော်တို့ဟိုဒီကလေးတွေကိုထားခဲ့နိုင်ဖို့ပေါ့နော်ခွင့်နေအခုဆိုချောက်လာတိပေးလာပြီဆိုတော့အဲ့ဒီနောက်ပိုင်းကိုဟိုတာဝန်ဒီကလေးတွေကိုထားခဲ့နိုင်ဖို့ပေါ့နော်ဟိုလုံခြုံတဲ့အမိမိကနေတရားအနေနဲ့စိတ်ချပြီးတော့မှအတူရဲ့ဟိုစွန့်အားပေါ့နော်ရှိသမျှအလုပ်လုပ်ပြီးတော့မှအလုပ်ထဲမှာအာယုံဆွဆွဆိုင်နဲ့လုပ်နိုင်ဖို့အတွက်ကကြီးဒီလိုမျိုးပေါ့နော်ကျွန်တော်တို့
ဒီလိုမျိုးတွေဖန်တီးပေးမဲ့ဆိုလို့ရှိရင်ခုနကမျိုးသမီးတွေရဲ့ဝါထားခဲ့ဖို့ဟိုပတ်ဝန်းကျင်တစ်ခုဆိုတာအင်မတန်မှခက်ပါတယ်တကယ်တမ်းဟိုပတ်ဝန်းကျင်ကခုထားဖို့ဆိုလို့ရှိရင်လည်းဟိုကျွန်တော်တို့ရှာဖွေနိုင်တဲ့ငွေကြေးအင်အားပမာဏနဲ့ဆိုလို့ရှိရင်အများကြီးဒီထက်ကနေကျခံပြီးသုံးဆွဲရရရှိပါတယ်ဆိုတော့ ဒီလိုမျိုးလက်ခံမှုတိုင်းတာကျွန်တော်တို့စံနှုန်းကိုပြောင်းလဲနိုင်ပုံပဲပြောပြနေစားလို့ပါလို့ရှင့်။ကြည်ညာရေးပါပဲအခြေခံပြညာရေးပေါ့နော်။နောက်ဟိုအင်ဂျီနီယာလည်းစားစီခြင်းနဲ့ခုနပြောသလိုပေါ့။အင်ဂျီနီယာပြောသားသလိုဟိုညှို့လင့်နေတာကသားကလေးပဲညှို့လင့်နေတယ်ဆိုတော့ဒီစံပေါ့နော်။ဒီစံကနေတော့စတင်တယ်လို့ထင်တယ်ပေါ့နော်။နောက်ခုနကိုရာစနစ်လုတ်ဖြစ်နိုင်မဖြစ်နိုင်ဆိုတာလည်းတစ်
ไอ้เนี่ยมาอลนซงอ่ะรวันดาป่ะรวันดาเจ้าเสียงจอนี่แหละป่ะเนาะสรุปที่ปีเรนซ์อจี้เจ็บဖြစ်ခဲ့တဲ့နိုင်ငံတစ်ခုကနေပြီးတော့มาဒီလောက်ထိဖြစ်လာတယ်သူရဲ့စီးပွားရေးတိုးတက်မှုနှုန်းဘယ်လောက်ရှိတယ်လဲပေါ့เนาะအနည်းဆုံးအာရှမှာဆိုလို့ရှိရင်တော့ဟိုလေးစားချောင်းနိုင်ငံမှာနိုင်ငံ40ရာကုလားစနစ်တုံးထားလို့ကြော်နေတာဆိုတော့အခါကျတော့ဒီထဲမှာဗီယက်နမ်လို့ဟာမျိုးထည့်သွင်းစေချင်တယ်
ဒီကိုကြည့်ရမယ်နိုင်ငံထဲမှာလည်းဒီအနန်းပါလာပြီးပေါ့ဆိုတော့ဒီဟာတွေကိုပြန်ပြီးတော့ဟိုအတိပေးစေချင်မယ်မြို့သမီးတွေကိုနှိုက်ကွာဒီအချက်လက်တွေကိုသိစေချင်တယ်ဒါတွေနဲ့ပြန်ပြီးကြည့်စေချင်တယ်အဲ့ဒါကိုမြင်တဲ့အမြင်ကကျွန်တော်ပြင်ဟိုစာဖတ်နိုင်တဲ့ population မှာရပ်နေလို့လို့လေစာဖတ်နိုင်တဲ့အပေါ်ပေါ့เนาะပညာပေးမယ်ပညာရေးဆိုတာကကျွန်တော်ထင်တယ်ဒီအုံနှိပ်တင်မကတော့ဘူးခုလို TV အစီအစဉ်မျိုးတွေလိုမျိုးရေဒီယိုလိုမျိုးပေါ့เนาะစာပညာဥတ္တမိုးမထားတဲ့လူဦးရေတွေအထိပေါ့ကွာထိရောက်သွားနိုင်တဲ့ဒေတာတွင်းပေါ့เนาะဒီအားကြရတဲ့ပုံကိုယ်တွေမွေးလာတယ်ပေါ့အခုတော့ကျွန်တော်တို့ဘာဖြစ်နေလဲဆိုတော့ပြိပကဖြစ်တဲ့ဒေတာတွေမှာတော့ဟိုကြေးရွာအုပ်ချုပ်ရေးမှုတွေကရွာတကြီးတွေကမျိုးသမီးတွေဖြစ်နေဘာလို့ဆိုတော့မျိုးသားဖြစ်လို့ရှိရင်ပေါ်တာဟိုသူကကောင်းကင်ကိုခေါ်
ဒီချင်းချောင်းမှုတွေပေါ့နော်အဲ့ဒီအတွက်ကြောင့်မလို့တော့ရှင်းရှင်းပြောရင်တော့ငင်းငယ်ကြီးရလဲအချက်တစ်ခုအနေနဲ့ထည့်စေချင်တယ်။
ဒီနေ့စိတ်သုံးနေတဲ့ရွေလေမြို့သမီးတွေရဲ့အခမ်းအနားနဲ့အမြင်ပေါ့နော်မြို့သမီးတွေဥဆောင်နိုင်ပါတယ်ဆိုတဲ့အမြင်မြို့သမီးတွေဟာလူ့အဖွဲ့အစည်းအတွက်လုံခြုံမှုပေးစွမ်းနိုင်ပါတယ်ဆိုတဲ့အမြင်ဟာစစ်ရှိနေသူတွေမဖြစ်နိုင်ဘူးပေါ့နော်အဲ့ဒီဟာကိုလည်းစဉ်းစားစီချက်ပဲဆိုတော့တကယ်တမ်းစဉ်းစားမယ်ဆိုတော့ကျော်လွားမှာတွေကအများကြီးပဲပေါ့နော် အဲ့တော့ကောင်းဆုံးကြော်လွားနိုင်တယ်လည်းဆက်ဖြစ်နိုင်တယ်လို့ချင်တယ်ရှင်အဲ့တော့ကတော့သူအခြေခံကတော့ပညာရေးပဲပြန်ဖြစ်နေအောင်ပါပဲပေါ့နော်လူတွေရဲ့တိမှုကသာလင်းပေါ့နော်အကြောက်တရားကိုလည်းကြော်လွားနိုင်တယ်ဟဲ့လားဒီအမှားရင်းစွာနားလည်မှုတွေကိုကြော်လွားနိုင်တယ်နောက်တစ်ခုကဒီခွဲခြားဆက်ဆံမှုတွေကိုလည်းတိမှုကပဲကြော်လွားနိုင်တယ်ဆိုတော့ပညာရေးပဲပြန်ဖြစ်နေပါပဲဒါကြောင့်မလို့ကျွန်
ကျောင်းမှာဆိုရင်ကျန်တာခွဲချက်မှုရှိတယ်သူရဲ့ရွေးချယ်မှုစံတော့အားလုံးမှာအားလုံးပုံနိုင်တယ်ဆိုတော့တောင်းတဲ့ပေါ့မားရွေးချယ်တက်လာတော့ကြတယ်ပေါ့ဆိုတော့ကျွန်တော်တို့အဲ့လိုရွေးချယ်မှုတွေအဲ့လိုမျိုးတွေလက်ခံတာပုံတွေညီမနိုင်ငံမှာပို့ပြီးတော့မှနားလာဖို့ရတော့ဘယ်ကနေစတင်တယ်ချက်လဲဆိုတော့အခုညီမနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်အမတို့ညီမနိုင်ငံအမျိုးသမီးရဲ့အများစုကဆိုလို့ရှ
phit ka tu wa so lo shin di di mi da su ye cycle le ma be tu ji ben ni me so yi tu ye ati pinya bo no tu ye ati pinya lo ngan kwe twa ati pinya a nya ne sai ne ati pinya lo mu ye bai sai na ati pinya le tu tu da nai ne swa a chan ne le me tu ye sai bai sai ya sai bai sai na lo bai sai na tu da nai ne swa a ta khu pe nai ne chain ta khu o ma ro ri ga wai mi lo phan di ni ya bo no aku shi ma de ke ya shi mi da myo thami ni be phit si အတိုင်းဝိုင်းအဖွဲ့အစည်းတစ်ခုပဲဖြစ်စေပေါ့နော်အမျိုးသမီးမှာပေါ့အမျိုးသားတွေရောဖြစ်စေအမျိုးသမီးတွေရောဖြစ်စေလက်ရှိမှာအောင်မြင်နေတဲ့လူတွေမှာဆိုလို့ရှိရင်ဒီလိုမျိုးအရေးသွေးရှိပြီးတာမိန်းကလေးတွေဆိုတာစကားပြောလိုက်တာနဲ့သူ့မှာဘယ်လိုအရေးသွေးရှိလဲဆိုတာလူတိုင်းကချက်ချင်းကဲဖြတ်နိုင်နေပေါ့နော်အဲ့လိုအကဲဖြတ်လိုက်တဲ့အခါမှာဒီမိန်းကလေးဒီပညာတတ်ဒီပညာမတတ်ဒီချက်သူ့မှ
ချင်းနေခွင့်ရတစ်ခုပေါ့ချင်းနေခွင့်ရတစ်ခုပေါ့မတို့ရအရှိအောင်မြင်မိသားတွေကဖန်တီးတတ်တယ်ဒီအောင်မြင်မိသားတွေမှာဖန်တီးနိုင်တဲ့ဆိုင်ရှိပြီးသားရှိနေတဲ့လူတယောက်ရဲ့အခြေအတွေ့ကိုအသုံးချချက်တဲ့ဆိုင်ရတယ်လူတိုင်းလူတိုင်းမှာအောင်မြင်တဲ့လူကြော်တော်များများမှာရှိပြီးသားဒီအောင်မြင်တဲ့လူကြော်တော်များများဒီမှာအောင်မြင်သေးပဲနဲ့အခြေအတွေ့ရှိပြီးသားခွန်အားရှိပြီးသားအခြေအနေရှိပြီးသားဆိုတဲ
်ရှိတယ်လို့အမတို့ကဆွဲခေါ်ဖို့အစီအစဉ်လေးချတယ်ဒီလိုဆွဲခေါ်ဖို့အစီအစဉ်လေးတွေကအဲအမပြောတယ်စတင်လေဆိုရင်စတင်တဲ့အပိုင်းတစ်ခုလေးကဒါရေရှည်အတွက်အချမ်းကောင်းတယ် long term အတွက်အချမ်းကောင်းတယ်ပညာရေးဒါပေမဲ့အခု short term ရေထိုးအတွက်ဆိုလို့ရှိရင်တော့အမတို့ကသူတို့ရဲ့ပညာရေးအခြေအနေကြီးပဲနဲ့သူတို့ရဲ့လုံဆောင်တဲ့စွမ်းရည်နဲ့သူတို့ရဲ့အရေးတွေးရဘယ်ပုံမှာအားသာချက်ရှိလဲဆိုတော့အမတို့လေ့လာတယ်သူတို့လက်မှုပညာမှာအားသာချက်ရှိနိုင်ငံရေးပိုင်းမှာအားသာချက်ရှိတာသူမှာဆိုလို့ရှိရင်ဒီသူ့ရဲ့ social လူမှုပတ်ဝန်းကျင်ပိုင်းရဲ့ဘိုင်းမှာသူအားသာချက်ရှိတာသူ့ရဲ့အားသာချက်ကိုကျွန်တော်တို့ဒီအောင်မြင်မိသားစုတွေကခေါင်းဆောင်ပိုင်းကဏ္ဍမှာရှိနေတယ်အကုန်လုံးကလေ့လာကြရအောင်လေသူတို့ဆွဲခေါ်ကြအောင်ပေါ့နော်ကျမမတ်တီကစမ်းချောင်းနေနေပေါ့နော်အမျိုးသမီးတွေကနိုင်ငံရေးဥဆောင်မှုတွေစီးပွားရေးဥဆောင်မှုတွေလူမှုဥဆောင်မှုတွေခံခံတာတွေမှာပို့ပြီးတော့မှတည်တည်တတ်တာပေါ့နော်နောက်တစ်ခုကကျတော့လူထုကလည်းပဲဒီဟာကိုမျိုးသားမဆိုရအောင်ဆွေးမရှိပဲလူဆိုရလူသားဆိုရခေါင်းဆောင်အောင်ကြည့်တတ်ဖို့အဲ့လိုမျိုးပိုင်းမှာဆိုလို့ရှိရင်လူဝါရာပိုင်းရဆိုလို့ရှိရင်ဘယ်လိုမျိုးများတွားတင်လဲဆိုရ message တွေပေးပေးပါအောင်ရှင်ကျွန်တော်ခုနကပြောသလိုဥပဒေကြောင်းရအာမခံချက်တွေပို့ပြီးတော့ရှိတော်စေခြင်းနဲ့ပေါ့နော်ဒီခေါင်းဆောင်မှုအပိုင်းတွေမကတော့ရင်အောက်ခြေအပိုင်းမှာပါပေါ့နောက်ဆုံးအလုတ်ခန့်တဲ့နေရာတွေအထိမှာပေါ့နော်တန်းတူဖြစ်ဖို့လို့နောက်ဒီကျောင်းတွေပေါ့ဒီပညာရေးနဲ့ပတ်သက်ရှိတဲ့ကျောင်းတွေမှာကျောင်းထွက်သွားတယ်သူပေါ့မူလာဒန်းနဲ့ကျောင်းထွက်တယ်လို့အလေဒန်းနဲ့ကျောင်းထွက်ဆက်ပြန်ပြီးကျောင်းထွက်သွားတဲ့သူတွေမှာမျိုးသမီးဥယျာဉ်နဲ့မျိုးသားဥယျာဉ်ဘလောက်ကွာခြားတယ်အဲ့ပုံမှာမူတည်ပြီးတော့မှဒီဂျူဟာကြတဲ့ဥပဒေတွေအစ်တတွေပေါ်လာဖို့ပေါ့နော်ဒါမူဝါဒပိုင်းဆိုင်ရာအရာတော့တစ်ဖက်မှာအများကြီးအားထုတ်ပါပဲရမယ်ပေါ့နော်ဒီတည်ဆဲဥပဒေတချို့တွေနဲ့ဒီကျောင်းလက်ခံတဲ့မူဝါဒတွေကအစပြန်စဉ်းစားရတော့မယ်သုံးသပ်ရတော့မယ်ဟာလေးရှိတဲ့တက္ကသိုလ်တွေမှာအတမူဝါဒကျောင်းတက္ကသိုလ်တွေမှာ
ဒီကမ်ပိန်းတွေအပေါ်မျိုးပေါ့ဒီတောက်ရှောင်းမှုတွေဖြစ်နိုင်အောင်လုပ်မယ်အမကန်ချက်ကိုကောင်းအောင်ဘွာရပိုင်းဆိုင်ရာလုပ်စီချင်တယ်ဒီ 3 ရာကိုင်းတော့မှာလဲလို့တော့ကခုလက်ရှိလို့တော့ကိုယ်စလေးစဉ်းစားစီချင်တဲ့အကြောင်းတူဖြစ်နေတယ်ဒါလည်းဖြစ်တော့စဉ်းစားအောင်လမ်းတူတူလို့ရှောက်နေဆိုတဲ့ဟာမျိုးပေါ့နော်ဒါလည်းဖြစ်စီချင်တယ်နောက်ဆုံးကတော့လူတယောက်ချင်းစီရဲ့ဘူဝါဒမှာပဲပေါ့နော်ကိုမျိုးသမီးတွေကလည်းကိုကိုအစွမ်းစားအတွက်တော့ဘယ်သူမှမလုပ်မိမှာမဟုတ်ဘူးလို့စိတ်တွေလက်ချာယုံလိုက်စီချင်တယ် ကိုအတွက်ဘယ်သူမှအပြစ်တင်နေမယ်အစားပေါ့နော်ဘယ်သူကြောင့်ဘယ်ဝါကြောင့်ဘာကြောင့်ဆိုတာမျိုးအပြစ်တင်မယ်အစားတော့ကိုတယောက်ချင်းစီကလည်းကိုအစွမ်းအစားနဲ့ပေါ့နော်ဒီကိုအနာကတ်အတွက်မျိုးသမီးတွေအနာကတ်အတွက်ကိုကိုယ်တိုင်ထူမှရမယ်ဆိုတဲ့မူဝါဒလက်ခံပြီးတော့ကြွေးစီချင်ပါတယ်ဒီမှာလည်းလုပ်ဖွဲ့စီရလက်ခံထားတဲ့ခုနရှိခိုးစွဲယူဝါဒလေးရှိပါ ရှင်းဝဲရင်ဘာလဲခုနပြောတဲ့ငင်းပြောတဲ့အချိန်မှာဆိုရင်တာဝန်ရေးစီချင်တာတမိမွေးရင်တော့မဖြစ်တဲ့အဆရှိသူဖြစ်ပေါ့နော်တချို့နေရာဒေသတွေမှာလည်းဒီလိုယူဆွဲလေးတွေရှိကောင်းရှိနေလို့ပါပဲအဲ့တော့လူ့ဖွဲ့စည်းအတွက်ပေါ့ဗောဓမ္မပြည်မှာရှိတဲ့လူ့ဖွဲ့စည်းအတွက်ပေါ့လို့စကားပြောချင်ပါဘူးအဓိကကတော့ခုနကဟိုအစပြောတဲ့အချိန်မှာလည်းပါပါတယ်ဒီအခုလောလောဆယ်ရက်ဖက်ဖွဲ့
ဟိုဒီကဏ္ဍတစ်ခုကိုဆွဲကင်ပြီးအလုပ်နေတဲ့မီဒီယာရောမရှိသေးဘူး။ဒါပေမဲ့အဲ့လိုမျိုးပေါ့နော်။ရေဖက်ဖွဲ့စည်းရတဲ့ပြီးတော့ခုနဟိုလူဖွဲ့စည်းတွေကပေါ့နော်။ဒီတကယ်ကိုဟိုကြိုးစားတဲ့ရှေ့တန်းရောက်တဲ့ခုနဒီကဲကိုဆုံးဖြတ်ချက်ချနိုင်နေနေရာမှာရှိနေတဲ့အမျိုးသမီးတွေအကြောင်းကိုပို့ပြီးတော့ပေါ့နော်။လူလူတွေမှာပြည့်ပြည့်နှံနှံသိစေခြင်းအားဖြင့်ပေါ့နော်။ခုနဆ
ဖွဲ့စည်းရဲမှာအမျိုးသမီးတွေလှုပ်ရှားမှုတွေကိုလည်းကြည်ကြည်ပြည့်ပြည့်မြင်လာရပါပေါ့เนาะနောက်တစ်ချက်ကတော့ခုနဟိုကျမတို့ကြီးဟာဟိုအမြင်တဲ့ဟိုစိတ်ထဲမှာရှိနေရပါပေါ့เนาะခုနဒီအမျိုးသမီးတွေလမ်းတစ်ဝက်မှာမရက်သွားစေတယ်ပေါ့เนาะခုနဆရာမပြောတဲ့ဒီပညာရေးမှာလည်းအခြေခံပညာလေးလည်းထက်တဲ့အဲ့ဒီတွေမှာလည်းထွက်ရတဲ့ဟိုဟိုစာအကြောင်းတစ်ဝက်တစ်ပြည့်နဲ့ပညာရေးနဲ
ကိုလုံးနိုင်တယ်လားမလုံးရပဲနဲ့ပေါ့เนาะအเจ้าရဲ့ရဲ့အကြောင်းမလို့ဟိုစာလမ်းဘွယ်မှာပဲရက်သွားတယ်ထွက်သွားတယ်အမျိုးသမီးတွေရှိနေတယ်အဲ့အမျိုးသမီးတွေအတွက်ပေါ့เนาะဒီရက်ဖက်ဖွဲ့စည်းတွေကလည်းဒီဟာကိုထည့်စင်စားပြီးတော့အဆူရပိုင်းရပေါ့เนาะစာပဲစီစဉ်တာအားလုံးကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးသွားတာကတော့ဒီမနိုင်ငံမှာရှိတဲ့အမျိုးသမီးတွေကနိုင်ငံရေးစီးပွားရေးလူမှုရ
ချစ်ပါတယ်ရုပ်မြင်သံကြားကြည့်ရှုမှုနဲ့ပတ်သက်ကိုလည်းကျေးဇူးတင်ပါတယ်ကျမမျိုးပါ